ဒီဟာတက်တာအတုံးလေးတွေတောက်တောက်ဆင်းထားတာပေါ့လေနော်ဆိုနည်းနည်းနေတော်လေးပေါ့စားရယ်စနိုးရယ်ငရုတ်ကောင်းရယ်နှက်ထားတာမိနစ်20လောက်နော်လောဆယ်ဒီမှာစက်တုံဖြူကိုအရင်ရေမင်းပုတ်ပုတ်ဆူရထဲမှာအရင်ပြုတ်ထားတယ်ပြီးလို့ရှိရင်တက်သားထည့်မယ်နော်ဆိုတော့ဒီနေ့ကစီလုံးဝမတုံးနော်ဟိုတက်သားနဲ့ကြောက်ဖြုံတီးနဲ့ဟင်းရည်တောက်ချက်စားမယ်နော်ခုကဒီမှာနိုင်ဝဲလောက်ပြုတ်ပြီးသွားပြီပေါ့နော်နိုင်ဝဲလောက်ပြုတ်ထားတယ်ဒီတက်သားကိုတော်တော်လေးတော့နူးနေပြီဆိုတော့ကျွန်တော်တို့ကြောက်ပြုံတီးအတုံးလေးတုံးထားတဲ့ဥစ္စာထည့်မယ်ပြီးရင်စားရည်နဲ့ထည့်မယ်နော်စားပြီးရင်ချက်သွန်နီထည့်မယ်နော်ငရုတ်ကောင်းလည်းထည့်ရတယ်နော်ငရုတ်ကောင်းထည့်ရတယ်ငရုတ်ကောင်းလည်းထည့်ပြီးသွားပြီဒါချက်သွန်နီတုံးလေးလေးငါးငံပြားရည်နည်းနည်းထည့်ရုံမတီအဆင်ပြေတယ်ဆိုတော့ရုံမတီကျွန်တော်တိုက်လို့ထပ်ထည့်တယ်ရုံမတီဒီမကြိုက်တဲ့လူမထည့်ချင်တဲ့ဆိုရင်မထည့်လို့လည်းရတယ်ပေါ့လေနော်ဆိုတော့ကျွန်တော်ရုံမတီဒီကြိုက်လို့မလို့ကျွန်တော်ရုံမတီထည့်ပါတယ်ပေါ့နော်ဟင်းချုံမို့အစားချက်သားမို့နဲ့ထည့်ပါတယ်ကျွန်တော်ဒါ flipping ကနေလာတဲ့ချက်သားမို့ပေါ့လေနော် flipping ကနေလာတဲ့ချက်သားမို့ဟင်းချုံမို့အစားထိုးပေါ့ဟောအရသာလည်းမြည်ပြီးပြီဆိုတော့အချင်းတွေကတော့ဒါမှမြင်းတဲ့အတိုင်းပဲဒါလုံးဝ fresh တက်ဖြစ်တယ်ပေါ့နော်ဆိုတော့လတ်ဆက်ပေါ့ fresh ဖြစ်တယ်ဟိုအတီးရုပ်တွေကစဒီချက်သားအားစ fresh ဖြစ်တယ်ဒါအဖုံးမအုပ်ရအောင်နော်အဖုံးအုပ်လို့ရှိရင် तू ကဒီလိုဟိုဖြူမနေတော့ဘဲနဲ့ဟိုလတ်ဆက်ပုံစံဖြစ်နေဝါသွားတတ်တယ်ပေါ့လေနော်ဆိုတော့အုပ်လို့ရှိရင်မကောင်းဘူးလို့မျိုးအဖုံးဖွင့်ပြီးတော့ချက်ရမယ်နော်ဆိုတော့အရသာကတော့ရှယ်ပဲနော်ရတာကတော့ချိုးနေရပဲနော်အတီးရွက်နဲ့ချက်သားနေဆိုတော့နော်โอเคနောက်ဗီဒီယိုမှာပြန်ဆုံကြမယ်